လင်းလိုခြင်းနဲ့ယောဂါပေါ့ဟုတ်တယ်ဟုတ်တယ်ပြန်မဲဒီဇိုင်းတွေကမိုက်နေပါလားဘယ်ကီဒီပြပြန်လားမဟုတ်လေအခုမှသွားမလို့ဘယ်မှာမှာဖြစ်လားအဲဟုတ်ပါဘူးဘာကြီးလဲမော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 အာဦးတော်ရအမဲဒီဇိုင်းတွေကမိုက်နေပါလားဟိုဘယ်ကီဒီပြပြန်လားဟာမဟုတ်လေအခုမှသွားမလို့အော်အခုမှသွားမှာဆက်ဆရာတို့ပုံဆက်နော်ပြင်ခုံးနော်ဒီခုံးဟိုဒါမဲ့ဟိုကျွန်တော်တခုလာကူညီတောင်းရလို့ပြောလေဟိုအဲကူညီပေးမယ်ကျွန်တော်ညီမတွေကလေဟိုယောဂါတခုဖြစ်နေရအဲယောဂါကိုဟိုကိုတော့ရမယ်ကုနိုင်မလားလို့ပါဘာယောဂါမို့လို့ပဲသူကလင်းစာယောဂါဖြစ်နေတာလင်းစာယောဂါဟုတ်တယ်အင်းအဲ့ဒါကျကျွန်တော်မနိုင်ဘူးပြောကျွန်တော်ဆရာလေးစီသွားလိုက်ပါလားနော်ကိုတက်ခိုင်လို့ကိုအမြတ်တာလို့ရှိတယ်နော်အဲ့တော့ကိုတက်ခိုင်နေရင်သွားရမယ်နော်ဟုတ်ကဲ့ကိုတက်ခိုင်နေပြီနေပြီးတော့ပါဘောနော်အဲပြီးနေပြီးပါမှာဘောနော်ဟာဟာဘာပြီးရလဲဘောမဟုတ်သူ့ကိုနိုင်လို့ရှိရင်ခုပြလိုက်လို့ရှိရင်ပြီးသွားမှာအဲ့တော့ဆရာစီတောင်သွားစီရမှာဟုတ်ကဲ့ဟုတ်ကဲ့ပြောတာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့သွားလိုက်မှာနော်ဟုတ်ကဲ့ဟုတ်ကဲ့တက်ကြည့်ပြီးသွားရင်ဖုံးဆောင်နော်ဟုတ်ကဲ့ဆက်လိုက်ပါဗျာကိုတက်ခိုင်ပါလေဟောဟွာလေးကုကျင်လို့ယောဂါလေးကုကျင်လို့ဘာယောဂါလေကောင်းလေကောင်းအာမမမမမမမဟိုပါဟိုကျွန်တော်ညီမလေးမှာဖြစ်နေရယောဂါယောဂါမင်းညီမဘာဖြစ်လဲဒါဒါအော်ဟုတ်ပါဘူးအာမမမမမမမဟိုမမတော့ဆော့ဆော့ဟိုဟာလင်းလင်းစာယောဂါဖြစ်နေလို့လင်းစာယောဂါအယုတ်ဒီမှာလင်းစာယောဂါဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကြောက်အောင်ကုပေးပါလားလို့လင်းစာယောဂါတော့ငါတော့မကုနိုင်ငါဆရာအောင်မြတ်တာတော့ကုနိုင်တယ်ဟာအဲ့ဆိုဆရာအောင်မြတ်စီသွားမှာပေါ့ဟဲ့ဟုတ်တယ်ငါဆရာဟိုအောင်မြတ်တာကြီးသွားလိုက်ဟုတ်ဟုတ်အဲ့သွားလိုက်မယ်နော်သွားသွားမမြန်သွားလိုက်တော့ငါးကြောင်းနဲ့လူပါကြောင်းမလိုက်ဘူးဟာရရမမြန်သွားလိုက်တော့စိတ်မဆိုးပါနဲ့ဟိုဆရာအောင်မြတ်တာဆရာပြန်လာရင်အရင်ပလင်းဝယ်ခဲ့မယ်နော်အာဆရာအောင်မြတ်တာဟာလေခုနကိုတက်ခိုင်းလို့ကိုတော်လို့စီကိုရောက်ခဲ့ပြီဒါမဲ့ तू ကကျွန်တော်ညီမလေးဖြစ်နေယောဂါကိုမကုနိုင်ဘူးတဲ့ဟိုဆရာအောင်မြတ်တာတယောက်ပဲကုနိုင်တယ်ဆိုတော့ကျွန်တော်လာခဲ့တာပါဆရာဘယ်လိုပါယောဂါဟိုကျွန်တော်ညီမလေးကလင်းစာယောဂါဖြစ်နေပါဆရာလင်းလိုခြင်းနဲ့ယောဂါပေါ့ဟုတ်တယ်ဟုတ်တယ်ဆရာမင်းနဲ့ဟိုတက်နေအဲ့ဒီကောင်ကမကုနိုင်ဘူး။ဟာ။ဆရာအောင်မြတ်တာမကုနိုင်ဘူးဆိုမှတော့ဟဲ့။နင်ယူလာနေလိုက်တော့။အThank you.